ဒါထုံစင်းနဲ့ဆိုရင်တော့အမစီမာကများသောအားဖြင့်ကတော့ဒီ90 to 100ကျားလောက်ကတော့တက်တာတယ်ဟာနှာခေါင်းလိုဟာမျိုးပေါ့နော်နည်းနည်းနာတက်တဲ့နေရာဆိုထူတဲ့လူတွေပါဆိုရင်တော့နည်းနည်းလေးတိတာလိုပါလို့ရှိမယ်ဥမာချက်တို့မျက်ခုံးတို့လိုခုနကမြင်တဲ့ bridge တို့ပါလို့ဆိုရင်တော့ 100% တက်တာအဲ့လိုမျိုးလေအမဒီမှာထုံစင်းကတော့တက်နိုင်သလားကိုဒီဖျက်စင်းနဲ့ပတ်သက်ပြီး safe ဖြစ်မဲ့ဟာကိုလိုအပ်တဲ့ပေါ့နော်နှစ်ဆင့်လို့နှစ်ဆင့်သုံးဆင့်လို့သုံးဆင့်သုံးပြီးတယ်ဟောဒါကတော့မိမအကောင်လို့ဖွင့်ပြတာပေါ့အဓိကမိမပဲလေသူအကြံဉာဏ်ပေးတာမိမမရှိရင်တိုင်းပြည်ကဘလို့မှဟုတ်တယ်မလားမရဘူးလေတဲ့မလားအကြံဉာဏ်ပေးဘက်အတွက်မိမကရှိရသေးတယ်အကြံဉာဏ်ကိုအကြံဉာဏ်ပေးဖို့သူရင်စပြီးအကြံဉာဏ်ပေးတာပါကျွန်တော်ကရင်တော့ပကြီးလေးပါကြီးဆွဲတယ်ကိုကပကြီးလေးပါရကာတွန်းပုံလေးပါလေးပေါ့အဲ့လိုမျိုးအိမ်မှာဆိုလဲကျွန်တော်အရင်နေခဲ့တဲ့အိမ်ဒီမှာဆိုကာတွန်းပုံလေးအများကြီးပဲကျွန်တော်ငငယ်ရဆွဲခဲ့တာလေအဲ့ဒါ तू ကနင်းအလုံးလုံးနေနေတိတ်အလုံးကအဆင်မပြေတော့အဲ့ဒါကြီးပြောင်းလို့ကြည့်ပါလားတဲ့တတူဝါသနာပါတာပဲဆိုတော့အဲ့ဒီကနေ तू အကြံဉာဏ်ပေးလို့အဲ့ဒီကနေစပြတာဒီနေ့တော့ဒီတိုင်းမှာပဲကျွန်တော်တို့ကပေါ့ပေါ့ပပပါပဲဟိုအောင်မြင်တိုင်းမအောင်မြင်အဲ့လိုတော့မသိဘူးဗျာပုံမှန်လေးပဲကိုလုံနေကြတိုင်းပဲကိုလုံမယ်ဗျာကိုရဲ့ဒီကိုကြိုင်းနေတဲ့ဘဝလေးကိုပဲဖြတ်တန်းပြီးအေးဆေးလေးပဲနေသွားကြတာပေါ့နော်ကျွန်တော်တော့အဲ့လိုမျိုးတော့မရှိပါဘူးကျင်းတတ်တာတွေမကျင်းတတ်တာတွေတော့ဘယ်လိုပြောမလဲဒီတိုင်းပါပဲပုံမှန်ပဲဒီကျန်တဲ့လူတွေဖောက်သလိုပဲလေဒီလိုပဲပုံမှန်တော့အမကထုံစင်းနဲ့ဖောက်ပြီးတယ်သူကတော့ဟိုအစိမ့်နေပါပဲဖောက်ဘူးတယ်အဲ့လိုကြောက်တာလို့ပါတော့မရှိပါဘူးဒါမဲ့ဟိုကပေါ့နော်အကိုကတော့တက်တာအောင်လို့ပေါ့နော်ပုံမှန်အမသွားတဲ့အတိုင်းပဲထုံစင်းနဲ့သွားမလားဆိုတော့သူကအေးအဲ့လိုဆိုလဲဖောက်ကြည့်လိုက်ဆိုတော့ထုံစင်းနဲ့ပဲပုံမှန်သွားကြည့်လိုက်တာပေါ့နော်ဒါထုံစင်းနဲ့ဆိုရင်ကတော့အမစီမာကများသောအားဖြင့်ကတော့ဒီ90 to 100ကျားလောက်ကတော့တက်တာတယ်။ဟာနှာခေါင်းလိုဟာမျိုးပေါ့နော်။နည်းနည်းနာတက်တဲ့နေရာဆိုထူတဲ့လူတွေပါဆိုရင်တော့နည်းနည်းလေးတိတာလိုပါလို့ရှိမယ်။ဥမာချက်တို့မျက်ခုံးတို့လိုခုနကမြင်တဲ့ bridge တို့ပါလို့ဆိုရင်တော့ 100% တက်တာတယ်။သူကအဲ့လိုမျိုးလေ။အမဒီမှာထုံစင်းကတော့တက်နိုင်သလား။ကိုဒီဖျက်စင်းနဲ့ပတ်သက်ပြီး safe ဖြစ်မဲ့ဟာကိုလိုအပ်တဲ့ပေါ့နော်။နှစ်ဆင့်လိုရင်နှစ်ဆင့်သုံးဆင့်လိုရင်သုံးဆင့်သုံးပြီးတယ်။တို့ပေါ့တာပန့်နေကြတော့ဘယ်လိုလဲသူတက်ဆက်တဲ့တူတူဖြစ်နေရအောင်အဲ့လိုတော့မဟုတ်ဘူးဒီဟာကတော့ဖန့်ကတော့အမဟိုငငယ်လေးရပေါ့နော်ဟိုကိုဝါသနာပါတဲ့ဟာပေါ့နော်ဒီ dressing mind လေးကိုသဘောကျတယ်သူခံယူချက်လေးတွေလည်းတချို့ပေါ့နော်ကိုစိတ်ထဲမှာအဲ့လိုမျိုးဟိုအနည်းဆုံးကိုကဒီလိုမျိုးလေးနေရကိုအတွက်ကိုနည်းနည်းစိတ်ခွန်အားပို့ပြီးတော့ရှိတယ်ပေါ့နော်အဲ့လိုမျိုးသဘောမျိုးအတွက်ကြောင့်မဟုတ်ဒါပေမဲ့ဒီဖျက်စင်းနဲ့ပတ်သက်တာဆိုဒီပန့်ထဲမှာလည်းဖျက်စင်းကိုမကြိုက်ဖ ೇನೆ ဥမာတက်တူးပဲထိုးတဲ့လူရှိတယ်တက်တူးရောဖျက်စင်းကမရှိတဲ့လူလည်းရှိတယ်ဒါကတော့ဟိုပါပေါ့နော်ဟိုအကျဉ်းဆက်ဆက်နေတာမဟုတ်ကိုယ်အကျိုက်နဲ့ကိုယ်ဒီဖန့်ထဲမှာဟိုတို့တွေမောကိုတက်ခံရလည်းရှိကြပဲတို့တွေပေါက်ခဲ့တာပေါက်လေးပါသူတို့ဆိုလဲပေါက်လေးရှိပါတယ်ပေါက်မရှိတဲ့လူတွေလည်းရှိတယ်တချို့တက်တူးပဲကြိုက်တယ်ဖျက်စင်းမကြိုက်ဘူးဆိုတော့ရှိတယ်လုံးဝမရှိတဲ့လူတွေလည်းရှိတယ်ဖျက်စင်းတက်တူးရောမရှိတဲ့လူလည်းရှိတယ်မတူအောင်ပြောင်းနေတယောက်ကပန့်တာလုံနေကြတာခံယူချက်ချင်းကတော့တူရင်တူမှာပေါ့ဘာမှအမြင်ချင်းမနေနဲ့လို့ဖောက်ချင်းဖောက်ထိုးချင်းထိုးကိုကြိုက်တာကိုလုံဘွားမှာ do it yourself မင်းလုံးမှမင်းရမှာကျွန်တော်ဒါပဲပြောချင်တယ်အမကဘာမှပြောချင်မှာဘူး။မပြောချင်ဘူးဆိုတော့လေဒီဟာအခုနောက်ပိုင်း trend ဖြစ်လာပြီဆိုတော့လူတွေကလည်းအမြင်တော်တော်များများ50 to 50လောက်ကဖြစ်နေပြီလေ။အရင်အမတို့ကဒီဘလို့မဟိုပေါ့နော်လက်မခံတဲ့အချိန်တော့ဟိုတရားမှာတယောက်တောင်မှကိုကလှုပ်လာရဲ့နေသားမှာဆိုတော့အဲ့ဒီတုန်းကလေးကလည်းကိုကဒုံခဲပေါ့နော်တိတ်ပြီးတော့ဂယုမဆိုင်တဘူး။သူများပြောချင်ပြောကိုဝါသနာပါတဲ့ဟာကိုဟာကိုသွားမယ်လမ်းကြောင်းတော့ကိုပုံမှန်သွားမယ်လို့ကိုကရည်ရွယ်ထားပြီးသားဆိုတော့ဟိုအရင်ကြီးတော့အဲ့လိုမျိုးစိတ်ထဲမှာမရှိပါဘူးပြောလဲဒီလိုပဲမြုံတော့နေတတ်ပြီဘာလို့အဲ့လိုမျိုးဖြစ်သွားပြီဟာကိုအခုဒီဝါသနာပါတဲ့လမ်းကြောမှာကိုရက်တည်နိုင်တယ်ဆိုတာလေးတခုကိုကိုကကျေနပ်နေပြီအဲ့ဆိုတော့အရင်ကြီးဘာမှတိတ်ပြီးတော့ဟိုစိတ်ထဲမှာပြောချင်တာမရှိတော့ဘူးကျေးဇူးပါဟုတ်ကဲ့ပါဗျာကျေးဇူးအများကြီးတင်ပါတယ်ဆန်ဒေး